မြန်မာနိုင်ငံကတန်ဆာတာပြုံတိမှုတွေကိုသတိပြုမိစေဖို့ကတွန်းစရာ40ကျော်ကကတွန်းရေးဆွဲပြီးသတိပေးလိုက်ပါတယ်။ဥထွန်းထွန်းသိမ့်သတင်းပေးပို့ထားပါရရှင်။တန်ဆာတာနဲ့တဟဆာတာအမည်နဲ့ကတွန်းစရာ40တယောက်ကတန်ဆာတာပြုံတိမှုကိုထင်ရှားစေတဲ့ကတွန်း40တကားကိုရေးဆွဲပြီးရန်ကုန်မြို့35လမ်းရေဘာအီယာဝတီပြကတ်မှာပြပွဲပြုလုပ်ခဲ့တာပါ။မြန်မာနိုင်ငံမှာတဘာဝတန်ဆာတာအရင်းမြစ်တွေကိုအလွန်အကျွံသုံးဆွဲနေကြပြီးအနာဂတ်ကာလမှာခန်းချောင်းမှုရှိနိုင်တဲ့ပေါ်မိမောင်းထိုးပြခဲ့တဲ့ပွဲတစ်ခုလည်းဖြစ်ပါတယ်။အဓိကကတော့ကျွန်တော်တို့ဒီတဘာဝတန်ရာဇာတတွေဟာကျွန်တော်တို့မြန်မာနိုင်ငံမှာပြည်သူတွေအတွက်တဟဇာတတကယ်တမ်းဖြစ်နေသလားဆိုတဲ့ဥစ္စာကိုကျွန်တော်တို့ကာတွန်းဆရာတွေရှူတောင်းကနေပြီးတော့မှပြည်သူတွေရဲ့အတန်ကိုပေါ့နော်ကျွန်တော်တို့ဒီပွဲလေးတစ်ပွဲနဲ့ကျွန်တော်တို့သူတို့ကိုကျွန်တော်တို့ကဟိုပေါ့ဟိုချပြတဲ့ကျွန်တော်တို့ဒီအစည်းအဝေးပွဲလေးဖြစ်ပါတယ်ခင်ဗျာ။မြန်မာနိုင်ငံမှာအထင်ရှားဆုံးပြရုပ်ဖြစ်လက်ပတော်တော်ဂျင်းနီစီမံကိန်းဟာတရားစတာအလွန်ကျုံထုတ်မှုကြောင့်တောင်တန်းတွေဆုံးရှုံးခဲ့ပြီးဒေသခံတွေရဲ့လေယာဉ်မြေတွေလည်းသိမ်းဆည်းမှုခံခဲ့ရပါတယ်။ဟာကန်ကတရားစတာကြောက်စင်တူဖော်မှုကြောင့်လည်းမျိုးပြက်စီလာသလိုလူနေအိမ်တွေတကွဲတပြားစီဖြစ်ပွားနေပါတယ်။ကတ်တွန်းဆရာတွေကတော့ဘူရူစာတွေနဲ့တူးဆွမှုတွေပေါ်ကဘာမြေထိခိုက်နိုင်တဲ့အပေါ်ကိုဦးစားပေးရေးဆွဲကြပါတယ်။တရားစတာကကဘာမြေကြီးပေါ့နော်ဒီမှာစက်ကြဝလာဒီလိုဟာမျိုးပေါ့နော်အဲ့ဒါမျိုးကျွန်တော်ရေးထားတယ်။ကဘာမြေကြီးမှာနောက်ဆုံးဒီတန်ရာသားတွေထုတ်တော့ဒီထုတ်တဲ့ဒီပေါ့နော်ဘက်ဖိုးပေါ့နော်ဘက်ဖိုးတောင်မှာသူနေတဲ့နေရာလေးပဲတနေရာပဲကြံတော့တယ်။ဒီဟာလေးနဲ့ဒါပြောတာပေါ့နော်။ကြာတားဒီလိုပေါ့အရန်ကိုပဲဟိုစီးမြတ်ငမ်းမဲ့ထုတ်နေလို့ချင်းတော့ကိုထိုင်တဲ့အကိုင်းကောင်ကိုခုတ်ခဲ့ဒီတစ်ခုတ်သမားနဲ့တွေ့မှာပဲလို့။တန်ရာသားတွေတဟဆာတာအမိရတဲ့ကာတွန်းပြပွဲကို Spectrum အဖွဲ့စီကကြီးမှုပြီးတော့မတ်လ31ရက်နေ့ကနေဧပြီလ1ရက်နေ့ထိရန်ကုန်မြို့မှာပြုလုပ်ကျင်းပခဲ့တာပါ။OBJ မမဖောင်းတိုင်စားတဲ့နာမည်ကြီးကာတွန်းဆရာတွေအပါအဝင်ကာတွန်းဆရာ42ဦးကတရားစာတာနဲ့တဟစာတာခေါင်းစဉ်နဲ့ကာတွန်း42ကားကိုရေးဆွဲပြသခဲ့တာဖြစ်ပါတယ်ကျွန်တော်ထွန်းထွန်းသိမ်းပါ